ဒီတကြီးရဲ့ကိုကြောက်ရွံ့ဆော့ရှော့မှုလုပ်ငန်းဟောလေမူလအရင်အစိုးရလက်ထက်တည်းကဒါလှုပ်လာခဲ့တာဖြစ်ပါတယ်အဓိကကတော့အသက်60မှာဘာလို့နိုင်ငံပင်စင်အရင်းစားယူကြတဲ့အရွယ်တွေဖြစ်တဲ့ခါကျတော့အရင်းစားယူပြီးတဲ့အခါမှာဘာပြောသူတို့မှာငွေကြေးအခက်ကလေးတွေရှိနိုင်လေတယ်ဘာပြောအသက်ကြီးတဲ့ချိန်မှာဒီကြောက်မရွံ့နဲ့ပတ်သက်လို့အေးငြင်းလေးကုသကူရဖို့အတွက်ကိုအဘတို့ကကုညင်တဲ့အနေနဲ့ဒါဒီလိုအကောင်တွေပေါ်တာဖြစ်ပါတယ်အဲ့တော့အခုဒီပေါ့ပုံစံအစ်ပေါ်လာမဲ့စနစ်ပေါ့နော်ဒီအသက်60ရွယ်တွေပေါ့အဲ့လိုမျိုးပြင်မယ်ဆိုတာအဘဘယ်တော့လောက်မြန်စပြီးအကောင့်ထဲပုံလဲပါ့ဟိုအဘတို့ကတော့အခုဟိုလေအဘတို့ကိုပြောင်စုအစိုးရနေပြီးတော့ budget ပေါ့လေချပစ်လိုက်တာဒီ December January February March 4လစာအတွက်ကိုဒီပြီးခဲ့တဲ့နှစ်အတွက်တစ်နှစ်စာဟုတ်ကဲ့ချပစ်လိုက်တာပါဘယ်လိုချပစ်လဲဆိုလို့ရှိရင်ဟိုစေယုံရောင်တိုင်းဆိုင်မှာရှိတဲ့စေယုံဂရင်အလိုက်ပေါ့လေလူနာဝန်ဆန်းတဲ့ဂရင်းလိုက်တိန့်လေးရနဲ့တိန့်ထောင်းရရဆေးဖို့တက်တက်ဒါငံတော့ချပြီးတာဖြစ်ပါတယ်အဲ့ဆေးဖို့ရလာတဲ့အတွက်အဲ့ဆေးဖို့မှုတည်ပြီးတော့ဒီလူနာတွေအတွက်ကိုအဘတို့ကဒီအခမဲ့ဆေးကုသစိတ်တွေအဘတို့ကပေးနိုင်မှာဖြစ်ပါတယ်အဲ့အတွက်အသက်60အထက်ဘိုးဘွားတွေအတွက်လည်းတခါတည်းတက်စားတယ်ပါသွားမှာဖြစ်ပါတယ်ဒီကိစ္စကကျွန်တော်တို့ဒီလူတန်းစားအလုံးအတွက်အဆင်ပြေလာနိုင်မလို့အဘရဲ့ကိုယ်ပိုင်ယူဆချက်ထင်ပါသလားဗျဘယ်လိုမဲထင်ပါသလဲဗျစင်တော့အဆင်ပြေနေတယ်ဗောလေအဘတို့ကလည်းဟိုခုနပြောလို့ပေါ့လူနာတွေကိုအခမဲ့ဘာလို့ကလည်းကူညီခြင်းနဲ့အဲလူနာတွေဘက်ကလည်းဟိုအဘတို့ကိုပြန်ပြီးကူညီနိုင်ရင်တော့ပိုကောင်းတာပေါ့လေဒီလိုမျိုးရအောင်မြင်နေတာပေါ့ဘယ်လိုလဲဆိုတော့ဘာလို့ကအခမဲ့ဆိုရင်တချို့တက်နိုင်တဲ့လူကလည်းဟာဒီအခမဲ့ကိုသူကမခံစားဘဲနဲ့ဟာကျွန်တော်တို့ဟာကျွန်တော်တို့အတွက်ကိုကျွန်တော်တို့ကြားခံပါမယ်ဒီငွေကလည်းကျွန်တော်တို့ကဂျန်တဲ့လူတွေမတက်နိုင်လူတွေလူတွေလို့ခံယူချက်လေးနဲ့လုပ်ပေးမယ်သူကအခွင့်အရေးနေတဲ့ဟာအခမဲ့ဆိုသူတို့လည်းအခမဲ့ကိုခံစားမယ်ဆိုလို့ရှိရင်တော့ရေရှည်မှာတော့လူတိုင်းတွေဆိုရင်တော့ဘာလို့လဲနည်းနည်းလေးတော့လာဘတ်ဂျက်ဘလောက်ချပြီးချပြီးလူကနဲ့တိတ်များလာရင်ဘာလို့လဲမနိုင်မှာစိုးတာပေါ့လေဟုတ်ကဲ့ပါပါလူနာတွေဘက်ကလည်းအဲ့လိုလေးဟလာနားလည်မှုရှိမယ်ဟလာသူတို့တက်နေလူကလည်းတက်ရင်တလို့သူတို့ရဲ့ဟိုအခမဲ့ကိုသူတို့မခံခွဲနဲ့နောက်လူတွေကဒါလူတွေသဘောမျိုးလေးသူတို့ကလည်းထဲ့ဝေးသွားမယ်ဆိုရင်တော့ဒီလုပ်ငန်းကြီးကရေရှည်မှာအောင်မြင်သွားနိုင်ပါတယ်အခုပေါ့နော်ဒီလိုမျိုးကျွန်တော်နားလည်တယ်လို့ပြောမယ်ဆိုရင်ဒါရန်ကုန်တိုင်းဒေသကြီးအတွက်တည်တံ့လို့ဖြစ်နေပါတယ်ပါပြည်တော်စုဝင်ကြီးဌာနဘက်ကဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့ဘလို့စီစဉ်တာလို့အပမြန်ကြားသိထားတာများရှိလဲဗျဟုတ်ကဲ့ပြောင်စုကလည်းဥဘာဘာတို့မြို့နယ်အစင်စင်းုံတွေရှိမယ်ဟုတ်ကဲ့မြို့နယ်အစင်စင်းုံတွေကိုတော့သူတို့ကငွေတော့သူက direct အဘတို့လိုတော့မချပေးပြီမယ်သူတို့ထိုက်တဲ့ဆေးကိုသူတို့ဘူဆေးတူလောင်းဌာနတွေကိုဖြန့်ပေးသွားမယ်အစီအစဉ်ရှိပါတယ်သူတို့ကဝယ်ပြီးတော့အဲ့သူတို့မြို့နယ်အစင်တိုက်နယ်အစင်အဲ့ဒါကျွန်တော်ကျမကြီးဌာနတွေပေါ့လေအဲ့ဒါတွေကိုလည်းသူတို့ဆေးတွေပေးသွားမှာရှိပါသူရဲ့ဟိုမြို့နယ်အလိုက်ပေါ့လေပေးမယ်အစီအစဉ်ရှိပါတယ်အဲ့အတွက်လည်းမြို့နယ်အစင်တီလည်းဆေးဝါးတွေကအခမ်းမရနိုင်တယ်တိုက်နယ်အစင်တီနောက်ဆုံးကြည့်လဲကျမကြီးဌာနတွေအစင်တီပါရမယ်ဆိုတော့ဘိုးဘွားတွေတွေ့ကတော့မြို့ပြနေမှာကောက်ကြည့်တဲ့အထိပါဒီအခမဲ့ကုသမှုကနောက်ချုံနိုင်သွားမယ်လို့တော့အဘတော့ဆရာပေါ့နော်ဟုတ်ကဲ့အဲ့တော့အခုပေါ့ဒီဖြစ်လာမယ်ဒီပေါ့ဘာလို့စီမံကိန်းကာလကဘယ်လောက်ထိတက်မှတ်ထားလဲပြီးတော့ငွေကိုအဲ့ချိန်မှာဘယ်လောက်သုံးမယ်လို့ဘာလို့ယူဆအဘတော့ကတော့ဟိုကဒီလေးလာပါလေဟိုကလေးလာပဲရှိတာပေါ့နော်ဘတ်ဂျက်ကမတ်လာပြီးမှာပေါ့ဟုတ်ကဲ့ပါပါလေးလာအတွင်းမှာတော့ဘာတော့ကတော့ဟိုတနစ်စာကိုခွဲတော့တို့တွေ့ပြီးတော့တို့ဒါဝယ်မှာပဲလေတနစ်စာကုံမဲ့ခွဲတော့ဝယ်မှာနောက်နေ့တကြတော့ဒါတနစ်စာသူကချမှာပေါ့အဲ့တော့အဘတော့ကတနစ်စာဆေးတော့ဝယ်ထားလိုက်မယ်ဝယ်ရစီပို့လို့ရှိရင်နောက်နေ့တွေဘာလို့ဆက်ပြီးတော့လူနိုင်တွေဆက်သုံးသွားမှာပေါ့လေစတင်ကောင်တယ်ပုံမှာတော့ဒီ January လကစပြီးတော့ January လောက်တည်းကဘာလို့ကဒီဆေးဝယ်တဲ့ခါမှာလဲစနစ်ကျဖြစ်ဖို့အတွက်ဆေးဝင်နေရတယ်တစ်ခုနဲ့တစ်ခုသူ့ရဲ့ခန္ဓာတွေမတူဘူးလေဆေးမိရတာဖားဆိုမိရတာဖားဆေးရှိမယ်အမျက်စိဆိုမျက်စိဆေးရှိမယ်နားတစ်ခေါက်နားအဲ့တော့ဆေးဝင်နေတစ်ခုချင်းလိုက်လိုအပ်တဲ့ဆေးဝါးတွေကိုဘာလို့ကဟိုလိုအပ်ချက်ကိုသူတို့စင်းပြုစုခိုင်းပါတယ်ပြုစုပြီးတော့အဲ့စင်းပြုစုလို့ရတဲ့စင်းကိုဆေးဝါးနေပြီးတော့ဆေးဝယ်တဲ့ကြီးကြပ်ကော်မတီဖွဲ့ပြီးတော့ open နေတာနဲ့တော့ open လို့ခေါ်ပြီးတော့ဇင်းလုံးမှန်မှန်ကန်အီးသွေးကောင်းရဖို့အတွက်လည်းဘာလို့အဲ့လိုစီရင်ကောင်းမှဖြစ်ပါလဲ။ဒါပထမအဦးဆုံးဘာလို့စီမံကိန်းလို့ဗျပြောလို့ရလားဗျ။ဒါဒီလိုမျိုးဒါကတော့အခုဒီဟိုထော်ဒီ budget အရလည်းလေးစားဖြစ်လာတဲ့အတွက်အရင်လောက်တာကတော့ဟိုအကုန်လုံးမလွှမ်းချုံနိုင်ဘူး။အခုတော့အကုန်လုံးလွှမ်းချုံနိုင်မယ်လို့ဘာလို့ထင်ပါလဲ။ဘာလို့အစိုးရတဲ့လက်ထက်မှာတော့ဒါကတော့ခုနပြောလို့ပဲကြည့်လိုက်ရတယ်မျိုးပြားအထီးကိုတော့ဒီငွေကြေးကိုခါတိုင်းကဘာလို့ကဘယ်လိုလဲဆိုတော့စေပတိပင်တွေရှိရလေစေုံတို့ကစေပတိပင်ရဲ့အတိုးညွတ်ပဲဘာလို့ကသုံးရတဲ့ခါကျတော့များသောအားဖြင့်တစ်လမှာ15သိန်းသိန်း20ဝန်းကျင်လောက်ပဲသုံးရတဲ့ခါကျတော့ဘယ်လိုမှလူနာတွေကိုဘာလို့ကအကုန်လုံးစိမ့်မြပဲဆိုရင်မလွှမ်းချုံနိုင်ဘူးလေအခုအတိုင်းဆိုလို့ရှင်တော့အဘတို့ကလူနာတော်တော်များများကိုထိထိရောက်ဆေးဝါးအခမဲ့ပေးနိုင်မှာဖြစ်ပါတယ်အဲ့တော့အသက်60အထက်ဖိုးဖွားတွေတက်လေခုနအားလုံးထဲမှာပဲဒါပါသွားမယ်လို့အဘတို့ဒါယူဆပါတယ်အခုလက်ရှိဆေးရုံကြီးတွေရှိတယ်ပေါ့နော်ကျွန်တော်တို့ဒီရှေ့ပိုင်းဆေးရုံနောက်ပိုင်းဆေးရုံရန်ကုန်ဆေးရုံကြီးပါဝင်ပေါ့အဲ့လိုရှိတော့အဲ့လိုဆေးရုံတွေအတွက်ကိုအဘတို့ဒီပေါ့ဆေးရုံတွေရဲ့ဒီဝန်ဆောင်မှုမြင့်တင်မှုအတွက်နောက်ပြီးတော့ဆေးရုံရဲ့ဒီ infrastructure မြင့်တင်မှုအတွက်တွေကိုအဘတို့ဘယ်တော့လောက်မှစပြီးဆောင်ရွက်သွားဖို့ရှိနေလဲပေါ့အဘတို့ကဒါဆေးဝါးလည်းပါတာပေါ့လေဆေးဝါးပါတယ်ပြီးရင်ဆေးရုံတွေရဲ့ဟိုလိုအပ်ချက်ပေါ့ infrastructure တွေလည်းဘာတို့ကဟို budget တွေမှာထည့်ဆွဲဖို့အစီအစဉ်ရှိပါတယ်။ဒါမှမဟုတ်ဘာလို့ block designer ဆိုရင်စေးတက်ကလူလည်းရှိရတယ်။စေးတို့ရဲ့လိုအပ်ချက်တွေကိုလည်းဘာလို့ထည့်ပြီးတော့ဒါ budget တွေမှာရေးဆွဲပြီးတော့တို့လည်းလိုအပ်ချက်တွေဖြည့်ဆည်းသွားမှာဖြစ်ပါတယ်။